2016ခုနှစ်နှစ်စာမိုင်းကစပြီးမြန်မာနိုင်ငံကအမျိုးသားအမျိုးသမီးတူနာပြည်တွေကိုဂျပန်နိုင်ငံကခေါ်ယူသွားဖို့ရှိတယ်လို့မြမပြည်ပြပလောက်ကန်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကပြောကြားပါတယ်ခင်းနှင်းပြုစုကသတင်းပေးပို့ထားပါတယ်ရှင် 2016ခုနှစ်နှစ်စာမိုင်းကစပြီးဂျပန်နိုင်ငံကနေတူနာပြည်အကူလှူသားလို့အချက်ကြောင့်မြို့သားမြို့သမီးလှူသားတုံးသိန်းကျော်လောက်ခွဲယူသွားဖို့ရှိတယ်လို့မြန်မာပြည်ပအလုပ်ကံဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကဒီဗီဗီကိုပြောပါတယ်အဲ့တော့လူကိုစောင့်ရှောက်ရတာဖြစ်တဲ့အတွက်ဘာသာစကားသိရေးကြီးဆိုတော့သူတို့လိုချင်တာတော့ entry level လောက်လို့ပြောတယ်တိုးတော့လဲ ဒီနေ့ကိုနဲ့အခြေတင်ပြောလို့ရတယ်ဆိုတော့ဒီဟာလူကိုစောင့်ရှောက်ရတဲ့လုပ်ဖြစ်တဲ့ပဲဒီဘာသာစကားမဖြစ်မနေလို့သူနာပြည့်ကူလုံသားတွေအတွက်ဂျပန်နိုင်ငံကတရားဝင်ဥပဒေတစ်ခုထွက်ပေါ်လာတဲ့နဲ့လုံသားတွေကိုစတင်ခေါ်ယူသွားမှာဖြစ်ပြီးလုံသားလို့အချက် 89ရာခိုင်နှုန်းကိုတော့မြန်မာနိုင်ငံကခေါ်ယူသွားဖို့ရှိတယ်လို့သူကဆက်ပြောပါတယ်။ကျွန်တော်လည်းဂျပန်ရောက်တော့ဒီကိစ္စတွေဆွေးနွေးခဲ့ဘူး။ဆွေးနွေးတော့သူတိရုပ်ကြတော့သူဒီဟာနဲ့အဆင်မပြေဘူးလို့သူကသတ်မှတ်တယ်။ဂျပန်ဘက်ကတော့လုံးဝရှင်းနေတယ်။နံမနစ်က CNM ကြတော့လေဟိုမဖြစ်နိုင်ဘူး။ထိုင်းလန်ကတော့ထိုင်းလန်နဲ့သူတို့မခေါ်တော့ဘူး။